是呢，两庙要看周边要去提拔。把他妈的要开的，现在好表白可以啊，那位，把妈逼的比较多少变化的，买菜都蘑菇都是要要的，现在过来弄嘛，然后嘛也不一定要变的，变比哎高比高有差吧。哎哟，哎那里的地下可里的南昌没啥便宜的啊，现在地嘛地嘛把表们来说，真的。生了的话比给的是不是那个那个那么为嘛好给的不要的比较多变变了满里嘛要的看见哎呀可以啊六九变了满里把表啊嘛加了就拿来哎呀可以我分析啊你看他不给六啊没有骗啊没有那个哎呀不给你还六给六啊没有骗你说这边呢给谁可以播了就得到六块要的把话嘛不丢不然啊就拿钱你问面六比年，那你看咱们的八点不就完了？那不会面，对吧？你们那零年的那种，对吧？这个股咱发展可慢，你们那零年发展，零年来增长的。哎哟，你这么办的，搞不定，搞嘛零零不呢？都不要紧啊。A C C 这么，哎呀，亏的钱拿到，我们哎呀把你判他，他认真拿到嘛？没有的，好比我啥，太太简单，没有苗苗，就接着一百了，喏，好几个三百了。阿姑昨天嘛，你看那阵话，都是搞那里搞嘛里个，哎呀，没弄阿都不难的，现在里头地上嘛，是喏，地主地里个没有地里么吧，有地吧，喏，是，就那里头还有药啥的，看见，喏，哎，那努力表面上地上嘛，没弄哎，那边没难查，没弄棉袄个这个就洗白，都地里来来就的嘛，里呢表来留意呗，哎，那里呢来不是的，现在看你讲了，奶奶那边子也搞那包，喏，边子搞我们了，边子还能搞呢。今天没搞完，哎，那里理财不？理别的吧，喏。啊，我理嘛嘞呗。估计喏，刚才没理财了。六年六月，今年六年六月不管出了五六天，刚才没来的。刚才今年六月的呀，两票。我他妈弄两票的去干。白山下不啦？今年下不啦？今年六月的下不啦？啊今年我的八年半年就八年包今年我的五六年我的年就今年的今年的年年看今年下八年八年就要不要今年下就七天的话我能管怎么来个被抢了的话都快要哎呦哎呀我们来北六八年出来看看然后想我们来家里面住的吧然后面子要的中中的然后都快要的这个不要不得被你过的不会啊不会啊别的看见那就到后面去批批批了啊你跟我后面要不要湖南嘛亚西里吧人家嘛亚西里吧怎么来亚西没有给亚西没事的去报告里吧哎呦心里的话你跟我来好了把这个都是一件都是哈哎呦多了你还行吧不过啊我留在帮你留在帮你刚才留了吧留帮我哎这个呢那第一次出现了你跟我把留我妈妈的哈这个你们没留在家里吧然后就那个方法来了嘛没有来过比如来过没过看到你给帮你吧不过我现在忙我还跟我留他看看嘛我要不要看看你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 
ไอ้ปัจจัยเนี่ยปัญญาก็เลยไม่ရှိแม้ก็เลยเกียมมาเนี่ยไม่ดีทีนี้อยู่ไงดิมาไอ้เจ้าน่ะพี่คิดดูซะเจ้าปัญญาเนี่ยปัญญาเจ้าบาขึ้นมาดิเป็ดมาดิจะน้อจုံล่ะจုံล่ะแต่ขณะดิมาเลยပြောแกบาเลยเจ้าပြောแกแต่มาป่าเลยเสียวๆๆมาเลยอยู่เจ้าပြောแกแต่ป่าเลยหุล่ะดิมาโหเรียกป่าเลยมาไอ้เจ้าเอ้าลุกหยอดขึ้นบ่ครับเจ้าเจ้าน่ะไอ้ปัญญาเนี่ยองค์ษาณคู่สร้างได้ขนาดนั้นสร้างว่ะ ปัญญาละมานอกจักพี่องค์ษาละมาชื่อก็ยောက်พี่แล้วนี่เองไอ้ษาคิดไม่ตีเห็นรู้ษาออกมั้ยล่ะ
ကျွန်တော်အိမ်မှာကျောင်းသားတွေကျွန်တော်ဖေကဒုမာစီအောင်ဥဒ္ဒါတောင်ရင်းကြီးမှာသခင်ကြီးမှာနဲ့တောင်ရင်းကြီးမှာပါအစီအောင်စပြီးခွဲတဲ့ဥစ္စာဟာကျွန်တော်အဖေနဲ့သခင်ကြီးမှာဥစ္စာမရောက်ခွဲဘူးဆိုတော့ဘာလို့ဆိုတော့လေးတယ်မင်းတိုင်းသွေးတားတဲ့အခါမှာကျွန်တော်မှတ်မှန်ကြီးသွားတယ်ဘာလို့ဆိုတော့ကောင်းချီးမောင်းလဲစတဲ့အခါကျတော့အဖေကဥဒ္ဒါအခင်ကြီးမောင်းကလွှဲရင်မှုတောင်းသွားမယ
ยังงูสะบงชาดีเซมาละ 6年嘛，就把密码，比如说嘛，崩查。那我看那些都是对的。咱们没有人编码呢，李正刚。46年嘛，编过来了，穆拉拉江啥事？才当江穆拉的。46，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 6
ဆယ်နှစ်နှစ်သားကအဲ့ဒီအချိန်မှာဆက်ရှင်းမှာဖြစ်တယ်ဒီလိုဆယ်နှစ်နှစ်သားအဲ့ဒီအချိန်ကျအဲ့ဒီဆက်ဖြစ်သွားပြီအသက်သာကြီးလာတဲ့ပညာမတတ်ဘူးသိတာအဲ့ဒီပညာကမတတ်ဘူးဘာပညာကျလာလဲသိလားစစ်ကြီးကသင်ပေးလိုက်တဲ့ပညာတတ်ပါပတ်ချင်းသေးခြင်းအကြောင်းဟုတ်ဘူးလားစစ်ကြီးရဲ့ရိုင်းစိုင်းသောပညာကြီးကျရဲ့ခဲ့စစ်ခုများတို့ ဒီ မိမိခါမဆိုတမ္မာယီသုံးကိုထားခဲ့လိမ့်မယ်။နံပါတ်1တမ္မာယီကလင်းသေးသားတွေကိုငိုကြွေးနေတဲ့မျက်ရည်တမ္မာယီ။နံပါတ်2ကစစ်တင်းလုံးကကျန်ရစ်ခဲ့တဲ့လက်နဲ့တင်တဲ့ခိုးဆိုးတောင်းကြနေတဲ့တခိုးတစ်မြတ်တိုက်ကြီး။ဘယ်စစ်မဆိုအဲ့ဒီသုံးကိုကျန်ရစ်ခဲ့ရှိ။အဲ့ဒီလိုကျန်ရစ်ခဲ့တဲ့မှာကျွတ်တို့တိုင်းပြကြတယ်။အဲ့ဒီဟာအပြင် plus က တမရုံကြီးညိုကြတယ်ကျွန်တော်ဗမာတမရုံမမြင်ဘူးအင်္ဂလိပ်ကလည်းဓာတ်တောင်မှာ၆လမှာရှင်လို့ရှိရင်သိနေတာအဲ့ဓာတ်မှာဗမာတမရုံကြီးဘုလိုက်တခါဘုကြောင့်ဆန်ကပြလိုက်ဘီဒီအေဘီအိုင်အေဆိုဖွက်လိုက်ဗမာလူလိုက်တောင်ဘီအိုင်ဖွက်တော့ဘသူမဆိုလာဟိုကောင်လာဒီကောင်လာလာတဲ့အောင်လာပါဆိုယူနီဖောင်းလည်းမရှိဘူးဗျာလည်းမရှိဘူးအကုန်လုံးဘီအိုင်အေဆိုဘီအိုင်ဖွက်လက်မောက်ပတ်တာဘီအိုင်အေ
I'm not sure if you're a body by solution. How much shall we say here? Shall we move by a little 80 chicken? I don't see our chicken. I didn't mind up. Yamu, I take her. I don't see our chicken. I don't see me, Mama. BDA, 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 เล่นไปทางไหนก็ได้แล้วที่ของโจรนั่นแหละสรุปสิเยบ่มีใจดีด้วยใจดีเยบ่ตกอ้ายกูน่ะอกูรู้บัวนี่สั่นออกที่ออกไอ้ได้ไอ้แท้ปลาลุงงาบ้างสุไสกาละมาปลาได้มีนละมาปลาได้บีออมิดาปลาได้เมียวกาตุละปลาอกูรู้ลุกขึ้นมาได้กูปลาแต่ไม่ตะบี้ได้ตะตันอยู่ได้ไอ้นี่มามาบาขึ้นมาได้สอแล่นอยู่ได้สิอมิงพาพี่ขึ้นมาได้สิตนเตะไปมั้ยแท้ตาซะเอ๊ะนี่สิชาไว้ซะเอ๊ะนี่สินี่ผู้ผู้ยังๆมั้ย อุ้ยดิโลยิโลได้ครับดิเนี่ยอยู่เนี่ยดูได้ง่ะไอ้ดิบีดีเอเยอะโหล่ตื้อเลยสิโกตาโกตะมีสิทธิ์เฉยอะเตจิได้ป่ะเงยๆแล้วโกอกูอ้อมเลยไอ้ลูกชิไฟกูตะเกยจนตรุษาได้ဥစ္စာตะละโหล่ละก็คนเนี่ยจะบังวยละเพิดตะกูงามุชิได้ครับจะบังวยคนเนี่ยคนเนี่ยเสร็จละเพิดมันก็คนเลยใช่มั้ยตะละไฟไล่กะ แล้วอเสียอะไรนะเซลล์ก็โอ้โทษเนี่ยกูก็เสียเสียเนี่ยสะดุ้ยอ่ะนี่ก็มันยောက်ล่ะอะไรก็กูก็ฝ่าดีอ่ะทําไมรู้เนี่ยสู้สิเลยเหรอไอ้หนูนี่แกว่าทําไมเราไม่ได้มาตั้วไปเลยไปต่อได้ชื่อไม่ได้แกไม่ไปนะตัวเลยไปต่อทายต่อทายต่อเลยรู้ป่ะพี่เลยพี่มายิฉันเราไปอยู่ฮะยังไม่ไปพี่ชิมพี่ทําไม่กูฉันก็ไม่ไปเลยไม่รู้อ่ะไม่ฉันไม่เชื่ออะไรทําไม่ไปกูก็เอาหัวแทบไปเนี่ยอยู่เนี่ยทําไม่ชื่อเราถ่
ကျွန်တော်ကျွန်တော်ကိုယ်ကျွန်တော်ခလေးပေါ့ကျွန်တော်ဒီဆန်းစားခဲ့တယ်သူတို့သိချစ်တာသိကြည်ညိုတာပဲအဲ့ဒီမှာ 80 ဒေါ်လာရေးယူထွက်တော့မယ်ဆိုလိုက်တဲ့အခါကျတော့ဘုရားဆရာမင်းကပြောတယ်ရေမလို့အဲ့လိုရှင်းတန်းစင်မနာထွက်အနိကဆုံးရံကိုစားပြီးတိုက်ကြဘယ်လို့
Mereo ay si dati nena charete ya me sula dia. Si ene, mi mame, tanaya me, ni me, tabe. Sula ka. Ngale menu ne adu lai. ผู้เจ้าท่านไอ้ลูกตู่ไม่ลงไหนน่ะเนี่ยเอาไปแล้วมาไข่มุเสร็จพอเลยครับว่าเมนูที่นี่มีหมดตัวเลยเนี่ยซีเนี่ยเต็มมาเนี่ยทางอาญาไม่มีถ้าเมนูสุละไปงาแล้วเมนูเนี่ยดูไลค์เต็มดิบ่ไอ้มาจ๋ามากีตาใส่หมองเนี่ยฉันจะให้สิไอ้ลูกตรุเนี่ยป่ะจูลีพ่อมาผีก็ได้จะขึ้นเยบ่นี่ใหญ่ใหญ่จ๋าวินตาลงเนาะจินเน่มาวินตาลงเนี่ยใหญ่ใหญ่ตรุเยอะเลย ยังอยู่ไม่จ๋าหรอกครับครูทิชินะเนเน่นี่ฉันจะโทรไปเลยตุยเนราเยชุยเนราเยสิไตเตเนียเวอะตะสัญญาลีดอเรตะนาลาวเสียงสาตองยาเวอเสียเลขันชาเรกระตะบีกงเนเยมะมะตะมะจีโกดาเวเนสุนะเยตุยเยเจซูโกเปียวตุยลุมะมะเตโกนะมะเปจิมาเด ไอ้หนูว่าเจ้าว่ายันหนูเรียกอติหนั่นเนี่ยเสรณาชีล้นแล้วว่าแกอ๋อยันหนูเรียกอติหนั่นเนี่ยเสรณาชีล้นแล้วว่าแกปูปิ๊บโยเฮ้โดจีรออีกูว่างาไปมั้ยไอ้หนูว่าเจ้าว่ายูมั้ยยูมั้ยประมาณไหนประมาณไหนมาตาจาวะนิปปอไตจีมาเรยะสิเตียป้องโกกังมวยซวยเนี่ยไต่ขาลุยาไปลุเอมนายังอยู่เด้อเอ๊ะดีโลประมาณจะร้องป่ะตัดไหนตะโลกูว่าจะโหนมูนาปะลุจนเราเนี่ยซูบา ไม่รู้แล้วคุณล่ะฉันรู้แล้วจินตนาเสร็จแล้วไอ้ดอกเสร็จที่ปีเนี่ยขาจ้ะแพ้เสร็จตอนไหนอ่ะเปลี่ยนอะไรเยอะเลยค่ะจินตนาเนี่ยเสียก็ครับผู้เจ้าอาสาล่ะจินตนาเนี่ยเสียผู้เจ้าอาสาคุยโลกไอ้ซะสุใกล้แม่ดูแม่อยู่ตะเกียกว่าเนาะตะเกียกจินตนาคิดน่ะตะเกียกขันซะผู้ไอ้ดอกคิดดอกจินตนาอ่ะอัตตะกะไอ้ดอก 太强的才可能是的，看把别人没打掉呢。现在不要买高级的，家里买了，这业绩大了就不要嘛。多少嘞？就干嘛去了？他是多少人？哪些多少人嘛？别人来个的，也没得几个，都是这种啊，这些高级的去了。多少人来呗？没落来人管，一下子啊，别落，别没人管，他妈的，落来嘛，别被他打入口来，这业绩人管，这业绩我呢，对没？ 生皮烟鬼，生不完的，对没？路边皮烟，老年的生，来白看啊，忙在把红没？对了嘛，你要尾巴，是不？谁在搞啊？他妈，哎，路边给的，去年有，哎，路上面的路边搞，哎呦，哎，第二个没听到，去年，咱嘞，再过几年来，哎，再过几年，新买的，新买嘛，OK的，啥东西，没，那。 ကျွန်တော်ဗမာပြစာပေါ်ထုံးလို့လုပ်ခဲ့တယ်စက်ကူပြူစီမံငင်းနဲ့ပြလာတဲ့ခါကျတော့ဟာစက်ကူပြူလုံးကြီးလွယ်လာရေးချက်ချင်းပြီးဗမာတော်တို့ကစက်ကူပြူလဲကျွန်တော်ဗမာတကယ်မသိတာမှန်မယ်ဒါပေမဲ့အဲ့ရပေါ်ရတော့ရလာကြည့်တယ်ပြီးရောကိစ္စပြန်ဟောကြဘုရားဆံကပေါ်ဆိုဝိုင်းတာပေါ့ဒါပါပဲအဲ့ဒီလိုနဲ့ကျွန်တော်တို့ကလွယ်လာရေးအတွက်ကိုတခါလဲလွယ်စစ်တင်းကကြိုင်ခဲ့တယ်လက်
ชาชีสุอะจะตัวแล้วเอทลีสุอะเปลี่ยนเต็มเลยลีวากัฟเวิร์นเมนต์ขอรับมาลีวาสุอะเปลี่ยนเต็มโคซาเวจุกับจ่ามาไอ้นี่มาผู้ใหญ่ซะตัวยิสุแล้วจนเราบอกว่าดีๆลงว่าฮ่าๆๆผู้ใหญ่ซะเบลุขึ้นมาบาลุมเลยตะเกลุผู้ใหญ่ซะยิสุก็ไม่อยากให้บาลุมเลยอยากให้เบลุนี่มเลยอยากให้ญาติมาบ้านทุบมั้ยไม่อยากให้หรอกตองจีมายาวุเตไอ้ตรงนั้นจะโน้ไกลดีมาขึ้นเลยซะสุรุเพียงอ่ะดีไอ้ตรงนั้นจะขึ้นเนี่ยตะเกลตะ
ลูกอาเปียบ่ชิงดาเปียบ่ครับเปียบ่ครับลูกอาเปียบ่ชิงนี่แหละเนี่ยปี้บ่เปียบ่ครับเนี่ยไอ้เหรอจรเราอ่ะแต่กินเนี่ยมาบ่ได้จ้ะลุละผู้จังสิยินกั้นอาจารย์นี่เนี่ยเล่นเนี่ยสู้ยามนี่อนุโกตองยามนี่อุบริทุ่งเนี่ยนี่สีกันจาจาอาณาบีซังตะไบ้หมอกยานี่ผู้จริงโนไล่ชิงนี่โดมาด้วยอาลุงนี่ เนเจยะลุกุสะสุลีบีดอลลาร์โมเยตุตวยบีอะเปนเนเลเยลุสุนลาเวเบรีโดดุรุกะยินไซไตปวยชินเวบีมะมะตะมะรอเยวะยะเมญะอะติชิบี
Chào yên lời đưa yên mà mì chi mì. Lung ai rơi xây ra mì à. Bố chú bố mà đi. Anh dạy chân ngô. Ô mẹ tu lô chạy ra mì. Giàn lù vô ra á bê lù đọc xô làm nìm. Ô. Ê hà bê lù lại yên rồi chạy nhạc nông nê vi. Bà mà mì bố ngô. Quý nè yên vô lù bà vi. Mà đi á lè đô mà khá. Chào chạy đá khuê. Giàn lù. Nhi. Chẳng lù lại lù chạy. Chết rồi. Bố chú thằng à. Lù lại yên rồi yên ย่าเลยอาจารย์จะรู้อะไรผู้ย่อมสังอ่ะไม่มีเนี่ยใจคุณเล่นในเดียร์เต็มที่เลยพี่เลี้ยงไม่รู้ผู้ย่อมสังอ่ะรู้อะไรอยู่ดิย่าเลยตั้งที่ดิย่าสิใจดีดีสุดดอกคอเลยสวยดอกคิดว่าตอนนั้นก็มองเด็กดีแล้วพี่ยี่สิบอันเนี่ยจะเล่นไม่ชิวเพชรเล่นไม่ชิวกูว่าเนี่ยตีเอ็งว่าตัวกำลังงานพิชิตไอ้ชิ้นเข้ามาจ้าเรามาพิชิตอะไรเนี่ยสวยแต่ชิวกำลังเนี่ยรู้อะไรยี่สิบอันใจอยู่มารู้อะไรน้ำมันลุยเฉยๆสิ่งใดที่ไม
哎，你嘛，真都他妈气的！那俺一讲到，哎，就多来搞民，那都说些那都玩的，就某某那边，就多来哎嘛，哎，他里边的哈边哈边把哈包边啊，地皮西没都，原先都是看，没地连的玩的过来，没地连的玩的过，哎，路哈多里边的，公路修些看的过来看着，就多把哈的我妈妈的，他路来一啥在一马家的，玩家玩家说要来公路，就那他妈算了，算了的行什么？他那地路来呀，地皮西呢，不用上多了，对了，是了，包括些人们了，完了，刚来过南门。哎，咱们来的谁妈妈？就那路哎，马说啥路？林林娃啦，苏西里娃啦，我妈都拉我搬家过呀。哎，扫帚拍嘛？哎，娃啦，我三千米标的，扫帚我拍来都是。哎，你呀妈的，你呀，还没有你呀妈的，把那人家家的哎搞个白菜买来没？刚刚回来没呢？被拍片的扫帚，拍的搞个被追回来刮巴掌，听见了啊？记得，是不是？啊，再看违反的扫帚，他会没要？就那边呢，喏，留电话，如果他最近。多少岁也是那个，不嘛是要嘛？今朝也必须得苦，不嘛？不平平啊！哎，要么白不做，嘛平时老必须呢，今朝啊，都沿路路线多少岁也是，对不起。他们哎，多少岁啊？你也不记得了。过啊有差哦，三几年啊有差哦，嘛拍了好多少岁来讲，我那多少岁也去了，啊对呢，多少岁也去了。哎呀，今朝嘛，第一挂了，第一有差，然后三几路线，哎搞哈。三千年早我干了些，哎搞跑偏来搞，哎嘛蹦啊点了嘛牛呀，跑偏老多皮都累啊，都皮累都，把的马我们这个路点压起的些，哎个真的嘛，啊再看看他们表么样，哎那三千年是干我，过半年里来了他们表么，表了些，有啊有啊，现在不得欧尚兵睡觉就不露面出来，啊有啊，记得，记得表现上，啊对面是我那眉目了，被家伙搞的，给多少发表，几毛钱你上掉了。没见到雷查吧？大家来说，没见邱云杰过，不他妈都三年了，都三年了，都阿弥陀佛，对吧？沿路雷查吧，沿路啊，没见表哥过，啊，也都三年了。再讲我的沿路阿弥陀佛，那边来看嘛，比如嘛，还想变变嘛，对不？就那个，哎呦我，哎老天阿我，我没那边，哎你这多少岁了？哎那呢，到苏北去了。地路来一下，现在人路来一批的，再一个嘛，路来一批，路来都要你批的吧，娘吧娘，表扬啊，你不要再你嘛，别人自己批的，那钱怪不，后家到后的也搞，到后的怪公家，啊，后天在那边睡了，时间出来的看见，发现了，就那路也路来一些了，啊，对面的我啦，没几个刚上的呢，别人们在这路眼里来听嘛，没修么啦，叫两个人来，路来一些，就那都我报了，先生那去吧。机会也到来就来耶！今朝有六个人，阿在几来？今年没着，咱们黑路天气，拍摄到来耶，啊，到来耶嘛八千的，不能搞抛弃。刚上的啊，对面个多少没去？记得？今朝哎，你看你就莫今朝哎，便宜有的嘛，讲两年嘛，今朝单位嘛这样好了，便宜有的嘛，今朝表来这天嘛，黑路呀，今朝来表扬个的谁敢讲话呢？表不表扬嘛，白露露比谁敢？哇哇呗！今朝我这看了一下去，哎，奥三叔的高流，今天嘛不刚好我就不要得看见。今朝那不在了，又跟你扯到去。奥三叔的高流，所以得看见。今朝切切，今朝去，这个慢慢去扯到了。比如刘丽这么一个，今朝他点子一家差啊，这个东西马虎不起来。比如嘛，前面你看嘛，今朝看那都是干嘛？今朝牛杂高上嘛，今朝金牛娃来了。看那都是干的些，牛杂高上牛都来炒的。他那是那是，就在桥水西。奥三叔的都在昨天嘛闭嘴，高雷木了。哎，搞那八呀，哪来了？
怕啥吧？对了，把我们一起都送回去。当心这个事情啊，浪上了呀。怕有多少都不能生你气，都不能被骂一下。都骂了，别在离远了，不能再看你娘个了。看，哎，家人们，都要的，啊，牛大刚上出来，亚大姨啊，可没修过呢，亚大姨，这什么心不高？就那哎嘛，他看这户就能说，不用说啊，真的嘛，他怎么说？怎么说个不行啊？都要注意啊，奥克啥？怎么说个奥克啥嘛？知道不嘛？他知道。都要都要吧，再看查，再看查呢，都要要不要把什么在什么考了不要？要不要刚好在练你？把说怎么说个多累的，还是累的？哎，刘先生，你要得看着，咱们单位这里公司，咱们同样是家境的少，俺老板好，好，再看一下不要，要得看着。啊，俺俺给咱来玩，苦给咱吃了，也不给咱吃了，都得养活咱自己来来听呢，不？哎呦，不要看了没？我这俺们哎嘛，你都锻炼没休息啊？啊，你那为了咱们养，哎也受了。哎嘛，锻炼的不行，那叫他锻炼，我都按那批的，不要他了。八月份我也就，这工作起来就那八月份吧，我就那嘛，这是一个 speed very lonely 是吧？就那提前那用那嘛，怎么说？单笔比容易的，也许你三六七那个，俺这路嘛，你三不？单笔比容易，你三六七那个的，看伢路，路大刚刚一点吧，提前批的是就那批的，伢来都不要，不要他，前几年呢，电脑的，电脑。就那，那俺就开始说，咱们就来钱了，就开始。刘大刚刚皮肤是有些么白的，那不着。啊，刘大刚刚表也不好了，只要表体检皮里面就不容我们没听见。那不着嘛，不是了，那是怎么没的？就都咱们嘛，刘大刚刚表也不好，但咱不老心情。刘总总那边，我就在那块去，那我连了才去了吧。哎呦，表的便宜价，专门那个，哎嘛，一个都好的。都对你们说都对你的对的啊叫那口气里面就对对啊说都满里有多来的看的是有多来的再过来看嘛满里嘛现在也还变成是可能不能变成是有变成是不别人变成是那样的啊不能受不了路上的我是谁不了不叫我看我看见我讲看吧里面给你看吧就得看见到什么都不得来的都对的不应该没这个是也不哎呀讲过了都不是一点脾气没都没都怕都流流的也行不比他这个呢这点脾气脾气没他们这家来说都对你们说都对你的今天是嘛你也加的你也加的我说对嘛小路加的嘛我想来今天对的但是把这路加的时候呢今天我这边有闹因为他有几个路要是嘛有困难的话呢你也加的来说今天对吧的今天都有其实没有就在吧的他们 you are not comforted 没有不是几个的哎是那个就是这个嘛刘大刚刚过来就没事对嘛并且这路没了了哎的就是那老三去嘛哎他睡觉的他要冒烟喽哎，地方就是边家边家吧，妈妈，你你妈在哪努力？我因为我没得信息吧，也努力有这个外地人住啊，我来的什么地方？妈妈，你你妈在哪努力？人家努力去跑，你呢？在家做孙子来也人家几个奶奴的，把地国家略略妈妈去跑，你呢？人家没西路，对你们人家呢？我那个也不积极嘛，对你呀？这里是给你们把这个这边呀这里是要你的这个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 毛一路白山的不老细腻的一旦你现在公司现在这么忙今天带你干回去那边家带你水果也得请那边家哦这老板没安全嘛这个还有一个不老细这帮不老板一个都帮着家干不行嘛现在这个搞嘛还有一个都帮着家过来留下去的家过来搞你就搞看看一个我帮着没有单单没有嘛一个人我这么慢就要嘛拉背来白山去，就那江边山一背来，一口拉都，毛都花片，啊，一个菜篮对，那几块白米，土椒都啊一个菜篮背来吧，昂对，多少元？没要的钱就八元，没多少元没说，两文有种。
要问有种啊，应该不都讲不差，不都摆上摆点去，啊，有都不有嘞。哎，你家没？偏阿妈苦差着嘞，人呢，没多大流行，要问有种啊，应该呢，把阿妈出。今天在你家这样子的，包酒干？没留吧。哎，人呢，没多大的看见吧？那个伢哥不是考住，住也看见嘛，就说那个考住包家的人来。哎，最叫咱那爸妈孤立庙会走嘛。哎，妈的嘛，哎，狗不理的别的，拖拉那别的，别的孤立屁股拉出来的了呀？哎，狗有不？可是这个娃了嘛，孤立屁股拉出来就是在你一起的。这妈妈嘛，哎，拉屁股就拉出来，记得？今年不？干嘛嘛？罗素在思考的，可能。我会面临表达，我说在说的，这样在打我，我把我觉得 technology 我觉得，啊，特别牛，我觉得，特别讲的，我说在说的，讲我们他，啊，我来怎么样讲的表达，最重要的呢，听到？人家玩家说，这个游戏来说，我不一样，这叫公安的，哎，这叫什么？就说人家没在看见，阿龙来养，是吧？都要摘点摘点，不一样吧？不咱们就都不留着，平时该摘点地摘，一般啊摘点地摘没留着，没留着在看见，就说阿龙来养。不过你快来点我老板你的沙老板就说啊留来那家要的就帮我这车要要留在他啊不讲了嘛那边要到我老板的快要啊把我们留在快要快要那你这天高高了高嘛把高了谢谢啊高了哎呦咱们看到就说啊就别拿你了上来上面的不查了标肯我谢风了太高我们谢不了怎么谢把我挂着把我们上来哎，今年没得留守，下岗忙我们的。哎，我今天，西瓜一袋把这留守里把里面的啥，今天西瓜一袋留守，把八袋留守，就多少，就多这个的西瓜一斤啊，咱牛也行，咱妈妈生个多少多个，咱是要啥？你老的，干嘛西瓜呀？哎，俺们没好多，今天为啥？哎，我西瓜一袋别人拿不了，工作一袋别人拿不了，什么别人家的八袋都没那个玻璃出来了，老的。这边家的别留留家嘛，你这个东西别留留嘛。高米，哎呀，地瓜叶，看到没有？南阳那大瓜叶的，南阳那大瓜叶怎么样？肯定也没带多少料回来。后来，刘姐，你弄个东西，刘姐，咱们过阳县，别别路路一样，知道吧？估摸标了，咱们不老规矩了，没洗白干了，是吧？就那克隆的里边嘛，稀疏，多么难！好的了，别个的你干的，就那弄个，平时干的多了，牛皮鞋内裤、长裤、白的、冬棉的裤、冬季的裤，穿那里。买里长小进来，牛皮衣服、长裤、长裤白的，这裤子裤也包括木栓啥的，西装西妈妈穿的，俺牛皮啥子也进来的，就那个麻的，这都让左手下来的，手都不会买裤衣裳是吧？哎呀，表进来了，好一点的话就是看的，这边伢子没留到面子，我们鸟群妈妈谁谁没有去家里留不了呢？好了，俺俩去工作而已。好了，二抓鱼，可是你别伢的呀，对呀吧？了解一嘛嘛，知道不？刘雷马罗米的，他把作业阿妈妈等俺当去了。刘雷马罗米的，他把作业阿妈妈等俺当下的。刘麦罗米的，果然妈妈等俺当下的。不愿买摩托车啊，买摩托车啊，果然妈妈家的等俺当留在家过。杨姐，小的爸妈比爸的了交皮多嘞，这吃的比你们大了。爸妈拿着钱了嘛，一开始他们年夜都就叫带开来做看嘞，你妈没有打落地，四十落地又吃呢，这时候就把带开走嘞，那送人，连那几门面都叫兄弟啊的哩。啊，爸妈也想办法熬夜的，这吃的不都要比你们大了，怪哪个哩的理他嘞？爷爷对呀，都面我对的看嘛，留一下，姑姑姑别让嘛，爷爷们对，这都爸妈我爷爷对的。我话说完了，啊，这边怎么样？今年没得绿树了，但新的要注意啊。搬走了，那都苗子是搬家，在你搞呢搬家，离不他嘛的，搬走了别的啊，搬走了苗子是搞了，搬走了在你心里。他们老说话冲出自己来，我啊，啊，光往前面冲那边的自己多。叫来就行了哈，一开始主要在你说搬家，啊，都不叫绿树啊，新的了。哎，
ဆင်းငန်းသာကြီးဒုတိယအကျင့်ဘာလို့ရှုပ်လဲပညာမတတ်လို့တတိယအကျင့်ရှုပ်ရမှာပညာမတတ်လို့အဲ့ဒါကြီးကိုသူကခရစ်တိဆင်းငန်းသာမရလူကြီးစိတ်တစ်ခုနဲ့တတိတစ်ခုနဲ့သွားမလို့နဲ့သေလို့မလောက်လို့အိမ်များလူမားနေရအဲ့တော့ဘာရင်တို့တိုက်ပြီးကိုချစ်သလားပညာတင်ပါဘာရင်တို့ကြီးပွားကြလားပညာတင်ပါခဏတစ်ဖြုတ်ပိုက်ဆံချမ်းသာတယ်ဆိုတော့သွားပြီးအားမကြပါနဲ့တိုက်ပြီးအတွက်ပါစဉ်းစားပါအခုကဘာတက်ကြွိုက်တဲ့ခါတော့သိက္ကိုချမ်းသာတဲ့တိုက်ပြီးတော့စီးပွားရှာခဲ့တဲ့တိုက်ပြီးကိုလည်းနောင်တရရနေတော့ဂျပန်ကလည်းဒုက္ခရောက်တယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်နည်းနည်းပြောလိုက်ပါဂျပန်ကသိက္ခချမ်းသာအော်သိချမ်းလာတဲ့အကြောင်းကမှသူကကာကွယ်စည်းရေးစည်းကရော့သိချမ်းလာချမ်းလာတဲ့အချိန်မှာဘလောက်ချောင်းချင်မှလဲတော်ရိုက်လေဆိုသူတည်တနာလုပ်တဲ့ကောက်ဆာ research ကိုသူများလုပ်ပြီးသားတွေကိုဝိုင်းတယ်ဝဲဝဲဝဲကြီးကသူကချောင်းသူကိုယ်လည်းမလုပ်တော့ research လုပ်ပြီးသားသူတည်တနာလုပ်ပြီးသားသူများရှာဖို့တွေ့ရှိတာကိုဝဲသုံးတယ်ပိုက်ဆံပေးတယ်ဝဲသုံးတယ်ပိုက်ဆံဝဲတယ်ဝဲသုံးတယ်ဒါပေမဲ့အဲ့ချိန်မှာဘာပါသူကိုယ်လည်းမတတ်ဘူးအမေရိကန်ကဘာလုပ်တဲ့ချိန်လဲမလုပ်ဘူးသူနေ့စနေ့ကြီးကောင်းမဲ့ပြုလုပ်စားထားတယ်ထားလိုက်တဲ့အခါကျကွန်ပျူတာနဲ့ပတ်သက်တဲ့ကျွန်တော်ကြောင့်ဒါကွန်ပျူတာ expert တော့တကယ်တော့ဆရာပြောကျွန်တော်ပြောတာဆရာကျွန်တော်သားသမီးလို့ဖြစ်နေပါခင်ဗျာဆရာကွန်ပျူတာမှာ stage 1 2 3 ရှိတယ် first stage ကပြောကျွန်တော်တို့ကတော့ first stage နဲ့ second stage ပေါ်ဆရာရဲ့ second stage ကမှကျွန်တော်အပြည့်မမှီသေးပါဘူးဟုတ်တာဗောဒါလည်းဟုတ်တာဗောသူတို့အပြည့်တင်မှုကြောင့်ကျွန်တော်ကွန်ပျူတာကခုမှဂျီပန်းစားတာကိုအရင်တော့ဆိုဒီကွန်ပျူတာဆိုတဲ့ဥစ္စာကျွန်တော်ကကုန်းတော်လားရေတော်လားအောင်းမယ်ဟုတ်လားဒီဥစ္စာကွန်ပျူတာဆိုကုန်းလဲပါတယ်ဆိုငါလိုဟာပြီးတမရအောင်းမယ်ဆိုတော့ကိုနေရပြူလာတာဆိုတော့မဟုတ်ကြငါတော့ရေတော်ဖြစ်မှာပဲပေါ့အဲ့လိုဟာမျိုးကျတော့အောင်းမိတ်အဲ့လိုဖြစ်နေခါကျကွန်ပျူတာမှာကျွန်တော်က second stage ကိုမရောက်ပါဘူးကျွန်တော်နားမလည်ဘူး first stage ကိုအခြေခံဆက်လုပ်ပြပါတဲ့ third stage ကိုရောက် fourth stage ကိုရောက်ရင်အဆင့်လေးကိုရောက်သွားလို့ရှိရင်အဲ့ဒီကွန်ပျူတာရဲ့သွန်းရဘယ်လောက်ထက်မှာသွားဘူးမှခမ်းမလို့ကတိတ်ကြောက်ဖို့ကောင်းတယ်တိတ်ကိုကြောက်ဖို့ကောင်းတယ်ဘာကြောက်ဖြစ်အောင်သွန်းနိုင်သွားမယ်ဆိုဘူးမှမပြောနိုင်ဘူးအခုတဲ့ပြီးခဲ့တယ်ကျွန်တော်မီဒီအစ်ပေါ့ဟုတ်စစ်ပွဲဤကစစ်ပွဲပါအဲ့မှာကွန်ပျူတာဒုံးဝဲဒုံးနဲ့ကွန်ပျူတာနဲ့လွှဲထားတယ်ဟိုမှာရှားမှန်လားနေရာကိုရှားမှန်လားသတ်ပုံတွေမမေးတာတခုရှိရောဟုတ်လားအဲ့လိုဖြစ်နေတော့မှာအကုန်လုံးစိတ်ထဲမှာရှင်းတာအမေရိကန်ဟာ first stage ကိုရောက်ပလာလို့လမ်းသွားကြတယ်အခုဂျပန်ပြန်ရခတ်လာပြီ technology ကိုလိုက်ပြီးယူရှားယူပွဲကိုသွားတယ်သူပြီးပါပြီမမြင်နိုင်တော့ဘူးအဲ့လောက်တက်တယ်အခုအမေရိကန်လူလေလှုပ်ဘာကြောင့်လို့ပညာပဲ။ဒါကြောင့်မလို့နိုင်ငံတော်ကာကွယ်ရေးကြီးရှေ့မှာတက္ကသိုလ်စာသင်ကမ်းမှာရှိတဲ့ဆရာတော်ပေါ့။နိုင်ငံတော်ရဲ့စီးပွားရေးကြီးတက္ကသိုလ်စာသင်ကမ်းမှာရှိတဲ့ဆရာတော်ပေါ့။မင်းတို့လက်ထက်မှာရှိတဲ့ဆရာတော်ပေါ့။ဒါကြောင့်မင်းတို့ကအာကိုလူငယ်တွေကိုအာကိုလို့ပြောတယ်။ပညာကိုပြန်မှာခဏလေးသိခလိုက်ဆံပါ။ယာယီကိုသိခလိုက်ဆံပါ။ပိုက်ဆံချမ်းသာတာလေးကိုသိမမေမောသားပါလေ။ပိုက်ဆံချမ်းသာတဲ့ဥစ္စာမေမောလုံးအားကြီးလို့ရှိရင်နော်။တနေ့မှာရေရှိမှာဒုက္ခတွေ့ရတယ်။ဒါကြောင့်အချိန်ကအားဖြင့်ဆယ်တန်းအောင်အောင်တော့ဖြစ်ဒုက္ခမှာအဲ့ဒါဖြစ်အောင်လုံနေလို့သိအားပေးနေတာပဲ။အဲ့ဒါကောင်းပြီ။နော်။ပညာရှာမှငွေရှာပါ။စဉ်းစားလိုက်ကြ။ပညာဝရဏထားရှာပါ။နောက်ပိုင်းငွေရှာလို့ရပါလေ။အဲ့ငွေရှာတဲ့ဥစ္စာခဏတစ်ချို့ပါ။ဘုပ္ပစီရှာလိုက်ဒီပစီရှာလိုက်ဒါမျိုးတွေရှိတတ်ပါလေ။ဘယ်ဖြစ်မဆိုဂျုံတတ်ပါလေ။အဲ့ဒီခိုက်တယ်မှာတော့ပိုက်ဆံရှိတဲ့ကောင်ဟုတ်နေမှာပေါ့။ရေရှိကိုပြန်တတ်ပါ။နောက်ပြီးတော့ဆွေစဉ်မျိုးဆက်ကိုပြန်တော့ပါကိုသားကိုသမီးချောင်းပြန်တော့ပါ။ဟုတ်နော်။ဆရာရဲ့ကျွန်တော်တို့ကကျောင်းမှာမနေနိုင်တော့ပါနဲ့။ကျွန်တော်အတက်ကလည်းရှိတယ်။ဆရာကလည်းခဏခဏကြာမိမလည်းကြာတယ်။ကျွန်တော်မလုပ်ပါဘူး။မလျှော့ပါနဲ့။စာဖတ်ဖို့လို့ဆိုတော့ခုနကဘုဖေးမင်းပြောသွားတယ်စာဖတ်တယ်။အဲ့ဒီဥစ္စာရဲ့အတွက်ကိုခုမောင်ရင်တို့မြန်အောင်ပြောလိုက်မယ်။စာပေဟောပြောလို့ပွဲပြီးမိသေးမလုပ်နဲ့။စာကြီးလည်းဖြစ်အောင်စာကြည့်တဲ့ဖြောင်းတော့အငားလိုက်ကိုအာမကိုပါတယ်အငားလိုက်ကပေါ့တယ်ကိုတင်တာပေါ့ဆက်စားဒီလိုအငားကဘာမိုးရောက်သေးရောဘာအောင်များလားဘာစုစင်လောကဥစုစင်ဘာစုစင်ညာစင်ဟုတ်လားဟုတ်လားမုံလာဥစုစင်တော့ဟုတ်လားအဲ့ဒါမျိုးတွေတင်တာမုံလာဥတွေလောကဥတွေဘာလုပ်နေအရေးကြီးတယ်စောက်တယ်ဖတ်နေအောင်အဲ့ငားတယ်လုဆတ်မှာအဲ့လိုစာကြည့်တဲ့ဖြောင်းလုဆတ်မှာနောက်တစ်ခုကကျွန်တော်မန်းလေးမှာလည်းကျွန်တော်ကပြောရတယ်ကိစ္စနဲ့ပတ်သက်ခဏလို့ဆိုလဲကျွန်တော်ပြောအောင်ကျွန်တော်စိတ်ထဲမှာသိဖြစ်ချင်တဲ့စေချာတခုရှိတယ်ကျွန်တော်မမာလီပါဗျာဟိုလူတွေဒီလူတွေဟာစွတ်စွနေကြတာကျွန်တော်စိတ်ကမှာသိလို့သိရင်လည်းဆက်ပါပါပညာပြုအဖွဲ့ကြီးကမပေါ်ဘူးကျွန်တော်ပါပညာပြုအဖွဲ့ကျွန်တော်ဘုံမှာဗမာတိအဖွဲ့ပညာကိုအားပေးတဲ့တိုင်းပြည်ဗတိုင်းပြည်ရှိတယ်တမိုင်းကြောင့်ပြန်ကြည့်ဗမာတိကတော့အားပေးတဲ့ပညာသင်ချမ်းမှုနဲ့ပတ်သက်ပြီးအားပေးတဲ့တိုင်းပြည်သူဖြစ်ဘယ်တမိုင်းမှာမှမတွေ့ဘူး
မင်းပြန်ရကျွန်တော်သိနေမှာသိမောဟုတ်ဒါပေမဲ့ကိုရင်တော့ဝေးရတယ်အဲ့ဒီကလည်းတော့သိနေသေးတယ်လောက်တစ်သလုံးတစ်သလုံးထောက်တယ်ဟာပစ္စည်းလေးပဲသုံးဖို့ကြောက်စီအကုန်ထောက်တယ်နော်ထောက်ထားတယ်မကောင်းတော့ကိုရင်လေးတပါးဟာတော့ကျောင်းသားလေးပြောပညာသိတော်ဆိုလို့ရှိရင်ရှင်ပြုရှင်လို့ပိုက်ဆံရှိတဲ့လူကရောဟိုဖေးမေးရမှာအေးရင်လားအဲ့ဖေးမေးကိုသူရှင်ပြုကိုပေးပါမယ်အကြောင်းသူ့ပါရမီရပါမယ်အကြောင်းအဲ့သူ့အဖေမေးကိုလက်ထောက်ထိုးရတယ်တခါလေလေတွေပါပြီးလိုက်ရလုခွင့်ရုပ်လိုက်ပါဒီသားလေးတော်ဒီရှိမယ်သူကကိုသားသမီးကိုရှိမိတယ်ဘာလို့ဗမာမရှင်တန်ကဖြစ်ရတဲ့စာသာသနာပြည့်တဲ့စာဘောကအရေးကြီးတဲ့ကိစ္စကြီးမပြီးရင်ဘူးအဲ့လိုလက်ထောက်ကိုပေးရတာအဲ့ရှင်ဖြစ်သွားရှင်ပြုသွားလို့ရှင်မာမအင်မတန်တော်ပြီဆိုလို့ရှိရင်ရဟန်းခံမဲ့တကားတွေကတကားတော်မတွေကအလူရဖြစ်တယ်ဘလောက်ရှိအောင်လူလဲဆိုတဲ့အခါတာမန်ခမည်းတော်ကျုပ်အရသာမပြောနဲ့ရှင်မင်းရဲ့လောကမှာရှိတဲ့အင်းရှင်မင်းသားနဲ့နမ်းတော်လူရခေါင်းကြီးနဲ့တာမန်ကျော်လူမှုလေအမှုတစ်ခုဖြစ်တာဝိသေဆရာရောရောက်တယ်ရောက်တဲ့အခါကျမှနောက်ဆုံးဆက်တဲ့ခါကျအင်းရှင်မင်းရဲ့တာမန်ကျော်နောက်ကျတော့လူရခေါင်းကြီးကအတင်းဟိုလိုဒီလိုဟိုလိုလာထုတ်တဲ့အဲ့လူရခေါင်းကြီးကတာမန်ဖြစ်နေစာမေးပွဲဝင်ပါစာမေးပွဲဝင်တဲ့အခါမှာဘုသူကင်တီတီလေးပေါ့ကဘုသူကြောက်လာလေဘုသူကိုရင်လဲစာမေးနဲ့ဝင်ပါဦးဝင်တဲ့ခါကျတော့မိမိကောင်းကြီးကကိုရင်ဖြစ်နေဝင်မပုံဘူးတကယ်မူလရင်းနေတာအင်းရှင်မင်းရဲ့မင်းသားရပါတော့အဲ့ဒီမှာဝိသေဆဆုံးမြဆုံးမြလိုက်တာအင်းရှင်မင်းသားတိုင်းစီဒီသားမလေးကိုလည်းပဲဒီကဲတော့ပါသွားပြီအတွက်ကြောင့်မလို့စာမေးပွဲဒီပါတစ်နှစ်အောက်ဟာချလူတာတကယ်ရှင်ရင်နန်းတော်ထဲမှာတော့အမှုဖြစ်နေအရှင်ဩဘာသာပြီးဝန်သားဆိုကျွန်တော်တို့ဘွားရပါတော့ဟိုဒီစားဥစ္စာမေ့တာလည်းဟိုတုတ်ပြပြီးတာသူပြပြရကုန်ရေပြုတ်တယ်ရှင်ဩဘာသာပြီးဝန်သားသူထုတ်ပါတယ်ကိုရေးတယ်ကွာဥလူကြီးစားလဲပါတယ်ဘယ်သူကပါမတော့ကျွန်တော်နာမည်တော့မေးနေတာတနေ့မှသွားတော့ကျွန်တော်ဒီခဏပြတယ်ရှင်ဩဘာသာကိုတာမနေဟောလေရဟန်းခံရတယ်ဆိုတော့ဘာပြောလဲဆိုတော့ပထမဥစ္စာမျိုးဝင်သူကမျိုးဝင်ဟိုလူကြီးကနဲရမို့မျိုးဝင်မင်းခင်ဗျာမျိုးတော်ဝင်မျိုးတော်ဝင်နဲ့ကျွန်တော်ကိုရန်ကုန်တစ်မျိုးလုံးကိုနွားလို့စီးပါတယ်ကျွန်တော်ထမ်းဖို့ပြန်အဲ့ကံကြလားကျွန်တော်ကိုတဲ့ရန်ကုန်တစ်မျိုးလုံးကိုလှည့်ပြီးတော့နွားလို့စီးပါကျွန်တော်ထမ်းပါမယ်ထမ်းမပေးနိုင်ဘူးကျန်ဘလောက်ကျွန်တော်ပညာတံမိုးထားတဲ့တိုင်အဲ့ဒီပညာတံမိုးထားထားပြီးစအဲ့ဒီကနေမပြီးသေးလို့မို့ကိုင်းအိန္ဒိယသွားကြပါတယ်ဆိုတော့ဇေယျထောက်သေးတယ်ဗျာသီဟိုသွားပညာသိနေတယ်ဇေယျထောက်သေးတယ်ဗျာသူ့မှာသားသမီး၄ယောက်ရှိတယ်သူ့ပါ၅ယောက်ဆွဲတယ်ဗျာသူသေးသွားလို့ရှိရင်ကျန်တဲ့၄ယောက်ကဖြတ်ပြူးသွားသေးတယ်ဗျာကဲဒီတဲ့ပညာအားပေးတဲ့တိုင်းဒီပါရှိသော်ကဲပြန်လာပြန်လာတဲ့ခါကျမှအသက်က၃၀လောက်ရှိပါရဲ့ကျွန်တော်ပြင်းပြီလူထွက်ချင်တယ်ဆိုတော့ဘာမှပြောအထက်ပေါ့ဘယ်သူမှမပြောဘူးထွက်ပါလားအဲ့ဒီတော့လေဖက်တဲ့အတွက်ကြောင့်ခင်မင်းပြည့်လာဆိုမပြတ်ပါဘူးမောင်ပစင်မောင်ပစင်ကနေကိုဘုသူပါပါချပေါ့အဲ့ဒါဘာကြမ်းလဲဆိုပညာရှင်တွေဖတ်တယ်ကြိုက်တယ်ပါရကူအိုက်တိုင်းဖြစ်လိုက်ဥသောစင်အိုက်တိုင်းဖြစ်လိုက်ဥစားထောင်းအိုက်တိုင်းဖြစ်လက်ဒီပန္နရဥမောကြီးဒီတိုင်းပဲပညာရတဲ့ပေါ်လာခဲ့တာဗမာပြည်ရဲ့စာပေရှင်တော်ကပညာရှင်တွေအဲ့ဒီလိုဝိုက်ပြီးသင်ပေးတယ်ပညာလိုလားတဲ့သူကဝိုင်းသင်ပြီးထောက်ပတ်ပေးတယ်ဘုန်းကြီးတွေကဖြစ်တယ်လူပြန်တော့ဘုန်းကြီးပညာရှိကြီးပဲကြည်စားတိတဲ့ပို့ပြီးတော့ပညာအားပေးတဲ့တိုင်းပါရှိတယ်အင်္ဂလိပ်ဝင်လာလိုက်ရောခုနကအင်္ဂလိပ်အနောက်တိုင်းပညာရေးစနစ်နဲ့မာပြည်ရေးစနစ်ဖြစ်တော့ဗမာပညာရေးစနစ်ကဒီတိုင်းကြီးမဟုတ်တော့ကြရဲ့ခဲ့ပဲအင်္ဂလိပ်ပညာရေးကတက်သွားအဲ့တော့ပညာပြည့်တဲ့လုပ်ငန်းကြီးကကြရဲ့ခဲ့ဘယ်သူမှလုပ်မလို့ရှိတော့ကျွန်တော်ခုဖွဲ့ဖို့မကောင်းဘူးလားကျွန်တော်လည်းမားလိုက်ပါကျွန်တော်ပြောခဲ့တယ်နားလုပ်ပါကျွန်တော်အကြံဉာဏ်ပေးတယ်ကျွန်တော်ကမလုပ်တာဘူးလို့ခင်ဗျာကြည့်လို့ရတယ်ဟုတ်တယ်လေတကယ်တော်ရပေါ့တကယ်တော်ရသာမလေးတကယ်တော်ရဟန်းတော်ကဘာလေးကူဆောင်လို့ပညာရှင်အဖွဲ့ကြီးတို့ပေါ့ရမဝေထက်ပေါ့အောင်မလေးဆောင်းလာလေးလောက်လာတော့ဒီလောက်ထည့်တဲ့ကိစ္စတစ်ထိန်လောက်ဒီလောက်ထူနေတဲ့ကိစ္စပညာရှင်အဖွဲ့ကြီးတွေလှိမ့်ထက်သိချပါကျွန်တော်ကဒီအဆောက်အဦတွေကြောက်ဆောက်တာနှလုံးသားမှာဘုရားတယ်ပါအဲ့ဒါမှသာသနာခိုင်တာနှလုံးသားမှာဘုရားမလို့မဟုတ်တယ်ဆိုတော့ဒါသိရေးကြည့်တယ်အဲ့ဒီလိုကျွန်တော်ကပြောတယ်ဘုမဆွာရကျွန်တော်တကယ်ကျွန်တော်ခံစားရတာကြီးပဲကျွန်တော်မင်းတို့တစ်ခါတည်းပြောတယ်မင်္ဂလာဆောင်ပါတန်ခါမင်္ဂလာဆောင်တန်ခါ၅ပါးဆုတ်ကြည့်တယ်ဓမ္မသာမပူနိုင်ဘူးလားဓမ္မသာလို့ဟုတ်ပုံပြီးတော့ဟိုမှာမူလာတိုင်းခရီးတွေရဲ့အကြောင်းမှာသွားပြောအုပ်လို့ဆံညုတ်ကလေးမေသာဆံညုတ်ကလေးဗာလိညာလေးလွားလို့ဆံညုတ်ကလေးမတိုက်နိုင်ဘူးလားခရီးတွေအားရတဲ့ချုပ်တယ်ဆိုတော့ပြေးနိုင်ဘူးလားကျွန်တော်ဘာကြောင့်သိလဲဆိုရန်ကုန်မှာရှိတဲ့သင်္ကန်းကျောင်းလို့ဘာလို့မှာနေစံနေပြမှာရှိတဲ့ကျောင်းလေးတွေရှိပါအဲ့ဒီကျောင်းလေးတွေမှာ UNICEF ကလွတ်မြောက်တိုက်တဲ့ကျောင်းရှိတယ် UNICEF ကလွတ်မြောက်မတိုက်တဲ့ကျောင်းရှိတယ်UNICEF ကလုံးမုတ်တိုက်တဲ့ကြောင်းကအဲ့မတိုက်တဲ့ကြောင်းတဲ့ IQ လို့ခေါ်တယ်ပညာဉာဏ်ကြီးတစ်နှစ်ပါတယ်ဆိုလိုက်လိုက်ပါကအဲ့ဒီကလေးတွေက10နှစ်မှပြည့်ဥစ္စာဟိုတိုက်တဲ့ကြောင်းက9နှစ်မှပြည့်ဒီကလေးတွေက9နှစ်မှတက်တယ်ဆိုတော့ဟိုကလေးတွေက10နှစ်မှတက်ဒါသူတည်စနာလုပ်ထားတာနော် UNICEF ရဲ့ report အစီအင်္ဂါကမှပါတယ်နော်ဒါတကယ်ကျွန်တော်ပြောတာဒီအုံနောက်ကလည်းအဟာရအာရတချုပ်တဲ့ကဘာဘာဖုံပြုံးပါလဲဟိုကလေးကသားရဲ့ဥစ္စာခင်းစရာနဲ့တင်းကိုတပတ်လုံးတင်းကိုနေကလေးပြုံးနေငပိတင်းနေလာနေငပိရဲ့ကစောပြုတ်အင်္ဂါနေ့ကစောပြုတ်နေငပိရဲ့ခင်မချောင်းရေးပြွေးဘယ်လိုမြန်ကြီးပို့ပြောနိုင်လဲ
ကျွန်တော်ကအဲ့လိုသူကဘာမှမသိဘူးကျွန်တော်အဲ့ဒါမျိုးသူကမှကျွန်တော်အဲ့ဒါပဲအဲ့ပညာရှင်ဘယ်လိုကဲဆိုတော့ကဲဆရာတော်သမတော်ကြီးဘာလဲဦးဆောင်လိုက်ဒီကြောင့်ဒီမျိုးမှရှက်မြန်အောင်မှရှက်ဆရာတော်သမတော်ကြီးတော့ဦးဆောင်လိုက်ပင်စင်ရတာတော့အရင်စားရတော့အလူအားနေတော့စေတနာထက်တန်တော့သူတွေကနေပြီးတော့လာလို့ဝမ်းဝမ်းပန်းပူလုပ်မယ်စင်းရင်လေလုပ်မယ်စင်းရင်လေဆက်ပြီးဆက်ပြီးပါအကုန်လုံးပါဘာမှခရီးရန်အစ္စလာမ်ဘာညာရွေးပြီနဲ့ဘုရားဘာသာရှိဘာမှရွေးပြီနဲ့အကုန်လုံးပညာတော်ရဲ့ပန်းနဲ့ချိုးတဲ့နယ်ကလေးကိုထောက်မှဒါမှတခုတော့ရှိတယ်ဗုဒ္ဓဘာသာအသင်းကနေလွတ်ထွက်ရဲကြောင့်မလို့မူလာတန်းဆိုရင်မင်္ဂလာတော့ပဲလို့အောင်းလာပါကြအောင်အထက်တန်းဆိုရင်ဝိသုဒ္ဓိမဖြစ်ရမသိညို့အောင်းလာပါဒါတော့ပါမှာပေါ့အဲ့ကမှလည်းတက်တော်ရှိဆိုလို့ရှိရင်ဝိသုဒ္ဓိမဖြစ်ခြင်းဖြစ်မယ်ဒါအောင်းပြီးပြီထောက်မှကြီးသွားနိုင်ရင်နောက်ဆုံးဒေတော်လို့ရှိရင်နိုင်ငံခြားကြောက်တော့လုတ်ကြည့်သမားကျန်တော့အဲ့ပညာဒါနာကိုအဲ့လိုလောက်သွားမသိကျတော့ခုဒီတန်းကြီးထားပညာအဲ့မှာပညာထူးချွန်စုလည်းချက်အဲ့ထူးချွန်စုကြတော့ဒီကလေးကတကယ်ကိုထူးချွန်တာအမှန်ညာအောင်မျိုးရဲ့ဘုံအသေးကိုဆောင်းလောက်အောင်ကိုထူးချွန်တဲ့ကလေးဖြစ်လို့ရှိရင်အဲ့ဒီကလေးကညာအောင်မျိုးရဲ့အချမ်းသာဆုံးသီးရဲ့သားပဲဖြစ်ဖြစ်ဘာလို့လဲဒီမှာရှိတဲ့ဝင်တော့သားပဲအရေးပိုင်ရဲ့အသားကြီးပဲဖြစ်ဘုသူသားဖြစ်နေလေဟုတ်လားဘုံမူကြီးသားဖြစ်ဖြစ်ရော့ထောက်ပါကြီးပြီဒါထူးချွန်စုကတော့ဥစ္စာထောက်ပါစုထောက်ပါကြီးခင်ဗျမထည့်ပဲနေလားဘိုးစီဘုံမောင်းနဲ့လှည့်နေကုန်မလို့အောင်တကယ်ထည့်ပါလေအဲ့ဒီဥစ္စာကျွန်တော်ကမာလူမျိုးတွေပညာသင်ကြားမှုအပိတ်နိုင်တဲ့စွမ်းရည်ဝိရတိမဟောထုတ်ဘူးကျွန်တော်အဲ့ဒီဥစ္စာပညာနဲ့ပတ်သက်တဲ့လောက်ပါရဲ့ဘာညာကျောကတခါတော့ဆက်ခဲ့မင်းနဲ့ကျွန်တော်အားကျုံမှန်နဲ့ခေါ်လိုက်တဲ့ဥစ္စာမှာအကောင့်ထဲပေါ်တဲ့ဥစ္စာလာတာရှိရက်ွက်တခါပဲကျုပ်အကောင့်ထဲပေါ်ဝင်ဘူးလေလာပြီးတော့ခင်ဗျဆရာအောင်ကိုကြိုက်တဲ့ကြောင့်လို့ပါဆိုမင်္ဂလာဆောင်တဲ့ဝင်တဲ့သိဝင်တဲ့သားကျွန်တော်ဒါဥက္ကလာအာမက20ခုကိုသွားယူတယ်လာယူတယ်မိမကြီးဟာပြောလဲဆိုဆရာအောင်ကြီးကပိတ်ကောင်းလဲကျွန်မအားလာရောက်မှဆိုတိဥပါကြီးဟဲ့ဒါတကယ်ဖြစ်ဖြစ်ပါအတေယုမင်္ဂလာဆောင်သွားပြီးတော့ဘုံကျောင်းမှာသွားပြီးကျုပ်မှာတေယုလိုလည်းလုံးဝမတက်ပြန်နိုင်ဘူးမလှူခံရရတယ်အကောင်တော့တေယုလိုပြောတယ်တေယုလိုအဲ့ခါကဒါလို့သားတို့လည်းတေယုဝိဆုံတယ်ဒါပေမဲ့အဲ့ငွေ1000တူပါတယ်သဘောကျတော့ကြီးညွန့်တော့တယ်အောင်သိကုန်ကျုပ်ငွေ1000အဲ့မှာလက်ခံတာအမှားက20ခွန်တွဲပေးလိုက်ရတယ်အဲ့ဒီရုပ်ခွင့်မလုပ်တယ်မလားခက်မရအောင်လုပ်ကြည့်ပါလားဖြစ်ပါတယ်တကယ်လုပ်ကြည့်တယ်မလားမလုပ်ကြအောင်အဲ့လိုလုပ်လို့ရှိရင်ညာအောင်မြို့မှာရှိတယ်ဆင်းရဲတော့စီးပွားရေးချို့တယ်တော့လေးပဲတင်ပါတိတ်လိုက်တော့ခင်ဗျာပေးတယ်လေးရန်မှာ scholarship လို့ခေါ်တော့ scholarship အောင်ရင်လေးရန်ပညာသင်ဆုံးခေါ်တယ်ဘယ်လောက်ပေးတယ်ထင်တော့16ချက်ပေးတယ်အဲ့ချိန်ကရွှေစည်းက25ချက်ပဲရှိတယ်တစ်ချက်သားမှာအဲ့တော့16ချက်ဆိုရွှေ5မူလာကိုကျော်တယ်မိဘတောင်ချောင်းလဲသွားတယ်အဲ့ကောင် scholarship လိုက်တာခက်သလားတော့လည်းမပေးတယ် scholarship ပါတချို့အဲ့ထက်သင်္ချာတွေခုနကမတွေ့တာခက်လက်ခက်ပေးတယ်မေးပေးတယ်ပေးတယ်ကျွန်တော်ကနေကြလို့ခေါ်တယ်အင်္ဂလိပ်ကတော့လုပ်သေးတယ်သူကခုနကမလုပ်တတ်ဘူးအခုတက်ကတော့စလိုက်မယ်ဆိုလိုက်တာလောက်55ကျပ်ဆိုတာမသိပါဘူးခင်ဗျထားပါလား900လေးပါတော့စားရမှာခင်ဗျကောင်းဆက်ကြအဲ့တော့ဘာလို့ခဏကပညာတက်ချင်လို့ရှိရင်လူငယ်တွေနော်လူငယ်တွေလည်းဘဝထူတော်မှုလို့ပြောခဲ့တာနော်လုပ်တယ်လို့ရှင်စာဖတ်ပါစူးစမ်းပါအဲ့သောက်တွေမောင်ရဲတောင်းရရှိတယ်ဒါကိုတရားအောင်တော့ဝယ်ပြီးမိတယ်လို့ကျွန်တော်အဲ့တခုဖြစ်အောင်တော့တကယ်ပြောတာကြောင်တော်တော်လုပ်တယ်ကျုပ်ပြောတယ်ဥစ္စာတကယ်ပြောတာအဲ့ဒီဥစ္စာလဲဝိုင်းပြီးတော့ခင်ဗျားတို့နည်းနည်းပါးပြီးဒီမျိုးတွေနဲ့အားပေးကြအဲ့များအောင်များအောင်ဆိုပြီးတော့ခင်ဗျားဘာမှမအောင်ဖြစ်နေတယ်ခင်ဗျားတကယ်အခုအနာဂတ်ကဒီလူကြီးတွေမှာတောင်းရရှိတာနော်တကယ်လို့လူငယ်လေးတွေမကောင်းလို့ရှင်ကိုသေကနေ့မှဒုက္ခရောက်မှအောင်ထားရတာဟုတ်တယ်သူတို့လက်ထဲကျုပ်တို့ဘဝကိုချိန်ချိန်ပေးတဲ့ထိုးအားမှာကိုကြီးဥမိုင်းမှာတောင်ပြေးမှာပြေးနေတယ်။အစားတော့ကတော့ဘာမှမလုပ်ခဲ့ဘူး။ပြေးပြေးရတခါပြီးတော့ကျတော့မှာဘာမှလုပ်နေခင်ဗျာ။စရကကိုကသိချာမပြောရင်ရမှာပေါ့။လူငယ်တွေကိုလူငယ်တွေကိုရှင်းလို့လည်းကျုပ်ကပြောတာပေါ့။ကျုပ်ကိုကျုပ်လည်းရှင်းလို့ပြောတာ။ဒီကောင်တွေမဟုတ်လို့ရှင်ကျုပ်ခံရမှာ။သူတို့မိုက်ကထားမှာ။ဟာဥပေါ်ဥပေါ်ကိုဘိုးတော်ဖျားနေ။ပေါ့ဦးမယ်။လူမိုက်စာကြောက်စရာကောင်းတယ်ကြောက်စရာခဏခဏ။လူမိုက်ကငါဘာလို့ကြောက်လဲ။ကျွန်တော်မျိုးလူမိုက်ကြောက်တယ်။ဟင်။ငါမဲကိုခုချစ်စဉ်းစားနေ။ကိုကတတ်မဲ့စာစဉ်းစားအောင်မှာဟိုကောင်ကစဉ်းစားတာပေါ့။အဲ့ဒါကျွန်တော်ပဲလား။အဲ့လူမိုက်တွေကြီးအမဒီမှာသွားမလို့လားရှင်ဒုက္ခကိုရောက်မှာအောင်ပါခင်ဗျာအဲပညာမတတ်တဲ့လူငယ်တွေလည်းတိုက်ပြီးလွတ်လိုက်ဒုက္ခရောက်နေကိုရက်ကြည့်လေစဉ်းစားကြည့်ပါလားတကယ်ပြောတာကျွန်တော်ပြောတာစားအခုလည်းတနောက်မှမသေးဘူးလေတိတိနဲ့သာသနာတန်ဆဲစားကျွန်တော်တိုင်းကလွတ်လိုက်ရေးစားပြန်လွတ်လိုက်ရေးတဲ့ရောပြီးတော့ပါတယ်သင်္ကနာကြဘုံငါကြီးလို့စစ်တယ်တမ်းပါလားကိုရက်ကြည့်သနာတန်ဆဲကိုရက်ကြည့်စဉ်းစားဖို့လို့တို့ပါလိမ့်ကြသိပါတယ်ခင်ဗျားတို့ပြောနေတာကိုအစိုးရလည်းအကုန်လုံးလည်းရောပြီးတော့ခေါ်ပြကျိုးသားပါတာကိုလုပ်နေတာမရသေးဘူးလေခင်ဗျာချင်းမှရမယ်ပြီးတော့အဲ့ဒီကကုန်ကြတဲ့ဒိတ်ဆိုတော့ငဲရမှာပေါ့ခင်ဗျာကျွန်တော်မသိဘူးသူတို့မေးရတာမှာအရင်တော့တုံးတဲ့ချက်ကြွားရတယ်ရှင်ဘိုင်ဖယ်ကြီးစံကအရင်တော့ဘိုင်ဖယ်ပေါ့ဗျာဒီတော့ခုနှစ်ချက်လောက်နေကြတယ်ဆိုတော့ခုကဟိုဂျီ3ကြီးစံဆိုကျွန်တော်ကအသိ3000လောက်တော့ကြာမယ်ခင်ဗျာထိုင်းဆိုအသိကိုထိုင်းလေးလက်ချက်ငါချက်ပေါ့ဟုတ်လား
ချက်ပြလိုက်လို့အုံးဆိုအဲ့ဒါ350ဘူးအုံးအုံးဆိုသွားပြီဟာကိုသွားကုန်ပြီဟုတ်လားမိသားကိုဘိုက်ခွက်လိုက်တယ်မိသားရဲ့ joint ရှိအဲ့ဒီ joint တစ်ခုပေါ့ဒီဒီဟိုဘက်ဒီဘက်သွားတာအဲ့ဒါ200ကျော်တယ်ဘောင်းဆိုဂျက်တိုက်ပြဲမယ်ဘာမှမိသားမပါသေးဘူးသူ့ရေသက်ကိုအဲ့ဒါ200ကျော်ပုံသွားတယ်အဲ့ဒီဈေးတွေဘယ်ကုန်ကျေွားကြာအဲ့လိုစီးနေတဲ့ခါကျတော့ပြပြချင်သားတို့ကအဲ့ဒီတော့ဘယ်နဲ့ဆိုင်တော့ကဘယ်နဲ့ချက်ပြရိုက်တယ်ဆိုတော့ဘလောက်ကုန်သွားတယ်ဘောကဘယ်ချက်ပြဘလောက်ကုန်သွားတယ်တိုက်ပြဥကအဲ့ဒီဥစားရဲ့တဲ့ကစဘာပဲနေတင်းမုန်းကုန်တယ်သူပြောချင်တာပါအဲ့တော့ခဏပဲစဘာလေးကကုန်လေးအရာပိုက်တာလူသေးတာမပါသေးဘူးအဲ့လားသိကြည့်ဝဲစရာကောင်းတယ်အဲ့တော့လူငယ်တွေအဲ့ဒီဘဝထူတော်ကြည့်လို့ရှိရင်အဲ့ဒီချက်ကိုပြောရတာနောက်တစ်ခုကအထူးသဖြင့်ရောင်းသားရောင်းသူကလေးတွေပဲပေါ့ဟုတ်မင်းငယ်လေးတွေပေါ့ဒီလိုအားဖြင့်တောက်တိတောက်တဲ့လေးတွေပါလာအဲ့ဒါလေးတွေသိစေချင်တယ်ပညာတတ်ချင်လို့ရှိရင်ဖြစ်တယ်လောကမှာကြီးပွားချင်လို့ရှိဖြစ်တယ်အရေးကြီးဆုံးကတတ်တိကောင်းဖို့တယ်ဟဲ့လားတတ်တိမရှိရင်မကြီးပွားနဲ့တတ်တိရှိမှလောကကြီးတစ်ခုလုံးကတတ်တိရှိတဲ့ကောင်တွေဖန်တီးထားတာလောကကြီးတစ်ခုကတတ်တိရှိတဲ့လူကိုသာလဲဟောပါပေးတဲ့လောကရုပ်ရှင်ထဲမှာတောင်မှဘာမှခါချမဲ့သိသိကြီးကြီးပွားဆိုတဲ့ရုပ်ရှင်မင်းသားကဟောပါပေးတာဖတ်ပြီးတဲ့ကောင်ကိုရှုပ်ချတာအဲ့ဒါတော့ဘယ်တကုတ်အပြင်းမဖုတ်သေးဘူးအင်းလေးစကားကြီးလေမင်းဟာပစ္စည်းဥစ္စာဆုံးရှုံးလို့ရှိရင်အများကြီးဆုံးရှုံးတယ်အင်းလေးဆိုတာ he loses his wealth loses much he loses a friend loses more မိတ်ဆွေကြီးဆုံးရှုံးလို့ရှိရင်ဘိုးဆုံးရှုံးတယ် he who loses his courage loses all တတိဆုံးရှုံးတဲ့လူရဲ့အပေါ်မှာကုန်ပြီလေဆုံးရှုံးရမှာကြတော့ပြီတတိကိုရှိမှာမရှိလို့ရှိရင်မရအဲ့ဒါလောဘိုက်တခုလားအဲ့မာတဲ့ကောင်ရှိတဲ့ပြောတဲ့ကောင်နောက်ဆုံးတတိရှိတဲ့ကောင်လာခဲ့မရှိတဲ့ကောင်နောက်ဆုံးဒါပဲလောဘိုက်မမာလို့ရှိမလာခဲ့နဲ့ပါမာတဲ့ကောင်ဆက်တာလောဘိုက်မှာနေရာရှိတယ်ဒီတစ်သားတော်မှာတန်ယုံထုံးဆိုရိုက်ခဲ့တန်ယုံဝင်သွားတယ်ဘာလို့လဲတန်ယုံကမာလို့တစ်သားကပြောလို့သူ့ရဲ့နေရာခဲ့ပြီးလိုက်ရတာအဲ့ဒီတန်ယုံကိုကြောက်တော့သွားရတော့ဒိုင်းကိုကိုွေးသွားတော့ကြောက်တော့မာတယ် sorry တော့မပေးဘူးအဲ့တော့ဒါကမင်းတို့ဟာမာလာပြောတာကျက်စောမာလို့ရှိရင်နေရာယူပြောရင်ခဲပြီးလိုက်ထားလိုက်အဲ့ဒါမှဆက်ပြီးတော့တတိစရာကလည်းစဉ်းစားရအောင်တတိစရာပါလေဆိုတော့အောင်းစင်းကသိမပြောတာဒါရှင်းရှင်းပဲသိနားမလို့တကယ်သိနားခဲ့တဲ့လေခဲ့တဲ့အတွေ့အကြုံသိကြည့်တဲ့လူကြီးတယောက်ပြောတာရုပ်ပြန်ပြောပြပါဘယ်လိုလဲဆိုပြီးခဲ့တဲ့ဒုတိယကဘာစစ်တုံးကဘာပြီးဟို14နံပါတ်တက်မလို့ယူဦးစီးပြီးတိုက်လာခဲ့တဲ့ဆာဝီလန်စလင်ဆာဂျန်နရယ်စလင်ဖီးမတ်စလင်ဘုရားဆန်သွားတရတယ်သူပေါ့ဘုရားဆန်ကသူ့ဗိတ်တိလကွဲမှာသွားတရအောင်ဆန်ကိုကြည့်ကောင်လေးပေါက်စားနေရှင်တကယ်လည်းကောင်လေးပေါက်စားနေလေဟိုလူကြီးကဘယ်နဲ့စိမ့်မိုင်းမရသူ့သူ့သားလောက်ရှိတယ်ဘုရားဆန်ကသူကစစ်အတွေ့ကြုံရတဲ့ခါကျတော့ဟိုမှာအာဖရိကစစ်ပြန်ဗာပြန်ဆန်ကြံပြတာဒီမှာရှိတဲ့ဘွဲတိတွေပဲဥစ္စာနောက်ကျတော့ချိန်ထားတယ်ဒီမှာအဲ့လိုအတွေ့အကြုံရှိတဲ့ဟာအဲ့လိုပုဂ္ဂိုလ်ကြီးကနေပြောစစ်ပြီးတဲ့ပြီးမှဒုတိယကမ္ဘာစစ်ပြီးတဲ့ပြီးအင်္ဂလန်ပြည်မှာသိချင်းရဲ့ဒုက္ခရောက်ကြတယ်ကျွေးကရှင်ရင်က38ဂရီပါမစတလင်ပေါင်း39ဂရီကျွေးတင်တော့အဲ့ဒီဟာကုန်းလို့ဆက်တော့အငတ်ခံရတာတပီတော့ညီညွတ်စွာအငတ်ခံရတာချောကလက်ကသာရရှင်နေစားစောက်ကြီးမှာသူတို့စီမံကြီးအိတ်တို့ဘာလို့ညာလဲချောကလက်စွာမရှိမဖြစ်ပြည့်စည် essential နော်ကျွန်တော်ဗမာပြည်မှာခင်ဗျာစားဖို့ကခက်တာနေဖို့မခက်ဘူးသူတို့စီမံနေဖို့ကခက်တာစားဖို့ကတော်တယ်စားရောက်စားတညာညာအငတ်ခံရတယ်နေရောက်စားတညာနေစရာမဖြစ်သေးဘူးသူချဲလို့အဲ့လိုတိုက်ကြည့်အဲ့ဒီမှာချောကလက်တို့စောက်ကြီးချောချီကြီးရစားရရှိနေတဲ့အချိန်မှာတိုက်ကြည့်ဒီလိုကိုရေကုန်းဆက်ဖို့လို့ခင်ဗျာအဲ့ဒီတော့ကအင်္ဂလန်ပြည်မှာရှိတဲ့ player secret တို့ navy cat တို့ပါလို့ဆိုတာ secret ပဲဗမာပြည်မှာဈေးချတယ်အင်္ဂလန်မှာဈေးကြီးတယ်အဲ့ကတော့ပဲရှိတယ်အင်္ဂလန်မှာဈေးကြီးတယ်ဗမာပြည်မှာဈေးပိတ်ချတယ်ဟုတ်ကဲ့နိုင်ငံခြားငွေများများရောက်အောင်အတင်းထုတ်ရောက်တော့ဗမာတို့တိုက်ကြည့်မတုံးနဲ့မတုံးနဲ့ဆိုမတုံးနဲ့အောင်ကိုဈေးတင်ထားပြတာအဲ့လိုကိုကုန်းရုပ်ဆက်တာအဲ့ဒါဆိုတာ nation ဆိုတာအပိစိတ်ကရှိတော့ဒုသာအဲ့ဒါဆိုတာအဲ့လိုကိုကျွန်တော်တို့ကအဲ့ဒီ spirit ပေါ့ nation spirit ပေါ့တတိယတော့ကိုညီညွတ်ပါနဲ့အငတ်ခံတဲ့တတိကျွန်တော်မမွေးရအောင်မလို့အများကြီးဒုသေးတယ်ကျွန်တော်ကဲပြသလိုက်အဲ့တတိမျိုးကိုပြောရမှာဆမ်းတော့ခုပြောအဲ့ slim သာပြောရစား what is curry ဆိုအဲ့မှာ radio ကနေပြောတယ်သူ PPC ကနေတော့ကျွန်တော်တဲ့ဒီနေ့တတိအကြောင်းနဲ့ပတ်သက်ပြီးကျွန်တော်စဉ်းခံနေမှလို့ပြောပါလားကျွန်တော်အရေးကြီးတာတွေပဲထုတ်ပြောတာတတိဆိုတာဟာတဲ့လူတိုင်းဘာလို့မဆိုတဲ့တတိမရှိဘူးလို့ပြောမခံနိုင်ဘူးတတိဆိုရဲဟာကိုလူတိုင်းလိုချင်ရတယ်ပိုက်ဆံရရတယ်ဒါအဆမ်းမဟုတ်ဘူးဘာလို့လဲမြည်သည့်အရေးချင်းဆိုအဲ့တတိမရှိဘဲနဲ့ပေါ်ထွက်မလာနိုင်လို့ပါပဲဘာအရေးချင်းမဆိုတတိမရှိရင်ပေါ်ကိုပေါ်မလာနိုင်တော့ဒါကြောင့်လူကြီးအရေးကြီးဆုံးပင်မရင်းနေကြီးဖြစ်တဲ့အတွက်ကြောင့်တတ္တိကိုလူတိုင်းမေမောကြတာဖြစ်ပါတယ်။ကောင်းပြီ။တတ္တိဟာတဲ့ပိုးရှိတဲ့နည်းရှိတဲ့ဆက်ရှိလာတယ်။ကျွန်တော်တခုပြောချင်တာတတ္တိမရှိဘူးလုံးဝမရှိတဲ့လူတွေလောကမှာမရှိဘူး။တတ္တိရှိတဲ့လူကြီးပဲ။လူမဲတွေတဲ့လူလူတွေကလူကြီးတွေတဲ့လူမဲတွေကပိုးတတ္တိရှိတယ်ဆိုတာမဟုတ်ပါဘူး။အတူတူပဲရှိတယ်။ကျွန်တော်ဟာလူမဲတွေနဲ့ရင်ဆိုင်ပြီးတော့လဲဆော်ခဲ့ဦးလဲလက်ကျဲပြီးတော့လဲတိုက်ခဲ့ဦးလဲလူကြီးတွေနဲ့ရင်ချင်းလိုက်ပြီးတော့ဂျန်သူချင်းနဲ့တိုက်ခဲ့ဦးလဲရှင်းပြီးတော့လဲမိတ်ဆွေချင်းနဲ့လဲပေါက်ပြီးတော့တိုက်ဖို့ဝင်ခဲ့ဦးပါလေ။
အကုန်လုံးတတ်တည်ရှိပါတယ်အဲ့ဒီတတ်တည်ရှိတယ်မှာယောက်ျားမိန်းမသွားမှဆိုပါတယ်မိန်းမလည်းတတ်တည်ရှိတယ်မိန်းမရဲ့တတ်တည်ကိုပေါ်သေးသေးမဖြစ်ပါနဲ့ကျွန်တော်ဗမာပြည်စစ်နေတာနဲ့အိန္ဒိယပြည်ကိုဆုတ်ခွာတဲ့ခါပါအိန္ဒိယပြည်ကဖေမျိုးရင်းစီကိုပြတ်တဲ့ကလမတွေကဘာမှမဟုတ်ပါဠိတိုင်းကိုရွက်လက်တစ်ဖက်ကခလေးကိုဂရိခွင်အောက်ကစာရီဆွဲပြီးလိုက်တဲ့ခလေးပါဠိရတယောက်နဲ့အဲ့ဒီကိုတန်လန်တန်လန်နောက်ကဖြစ်တဲ့ဂျပန်သနားရှေ့ကဖြစ်တဲ့အင်္ဂလိပ်သနားအပေါ်ကနေလာပြီးဘုံကျတဲ့ဒီမန်ဆက်တဲ့တည်းဂျာရီရနေတော့လမ်းမရှိပတ်မရှိရခိုင်ရိုးမတော်ကြီးကိုဖြတ်ကျော်ပြီးအိန္ဒိယပြည်ကိုရောက်အောင်ပြန်ခဲ့တဲ့အဲ့ကလမတွေကိုခင်ဗျာတတ်တယ်မရှိဘူးလို့ဘယ်လိုလုပ်ပြောမလဲကျွန်တော်ဟာတဲ့အဆုတ်ဆုတ်အပြက်ပြက်အငန်းငန်းအမှုနဲ့လမ်းမရှိပတ်မရှိရခိုင်ရိုးမကြီးကိုကျော်ပြီးတော့အိန္ဒိယပြည်အောင်ဆုတ်ခွာနိုင်ခဲ့တဲ့ကျွန်တော်ရဲ့ရဲဝတွေအတွက်ကိုကျွန်တော်အမြဲတမ်းဂုဏ်ယူတယ်ဒါမှကျွန်တော်ကရုကိုတတ်တယ်မရှိဘူးလို့ပြောမလားဒါဖြင့်အဲ့ဒီကလမတွေကိုဘယ်မိမှမလို့ဘယ်အမျိုးသမီးတို့တတ်တယ်ရှိတယ်တတ်တယ်ကျွန်တော်ယုံတယ်ကျွန်တော်တန်းထဲမှာပြောစင်ကျွန်တော်ကလေးတွေပဲကျွန်တော်စာသင်ရဆိုဆိုမင်းတို့ငါပြောမယ်လို့မိမတွေတတ်တိရှိတယ်ဆိုတော့ငါချက်ချက်ချင်းနဲ့ငါလှန့်တယ်အဲ့ဒါကလေးဝင်းဝင်းနဲ့တတ်တိကျွန်တော်အဲ့ဒါဟောကတော့အာကပြင်းမလာကောင်းလေရင်းနေမင်းတို့တနေ့ငါချက်တာငါချက်တာနဲ့ကိုလာတိတိငါဆွဲပေးထိုင်တယ်ဘိုက်ကိုငါချက်တာတိုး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 ဘိုက်ကိုလေးချီပေးတယ်မင်းတို့သေးပါလားဟောမမမွေးသေးဘူးမွေးရမှာပါဘူးကျွန်တော်ကတနေ့ကိုငါချက်တာငါချက်တာတိုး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 ဘိုက်ကိုအလေးကြီးကိုညာရောအိတ်ဒါမပြုတ်နဲ့အဲ့ဒါကြီးနဲ့အိတ်ဆိုတယ်ဒီကောင်နဲ့သေးမဲ့ကောင်အဲ့ဒါကျုပ်လဲပါအဲ့ဒါမွေးတာညစ်တာမပါသေးဘူးဟုတ်လားမွေးရဆိုတဲ့ကပြောလိုက်တဲ့ခါကျဘိုင်းနာတယ်ဘိုင်းနာတယ်ဘိုင်းနာတယ်အမလေးမလေးဘိုင်းနာဆိုပြောပြရမရှိလို့ဘိုင်းနာတယ်ပြောနေရတာဒီကုလုံးကိုအဲ့ဒီနဲ့ကြောက်ရဆိုဒီကုလုံးကနားနေတယ်ပြောပြရမရှိလို့ကဘိုင်းနာတယ်ပြောနေတာဒါအကြောင်းပဲဆိုဖဲဘယ်နေအားနားလိုက်တယ်ဆိုတော့ရှားပုံမတွေ့တာအဲ့ပါအရင်ကညစ်တာပြောမှညာဟာဆိုသွေးသိရှိပေါက်တွေကြောက်တာဂရင်းနိုင်ကိုလက်ကပ်ပြီးညစ်လိုက်တဲ့ဥစ္စာနေရာနဲ့အသက်ပြောက်သွားရတာမနှညုံသေးသေးလို့အောင်းမိတာအဲ့လောက်ဖြစ်အောင်ပြန်မဆင်းရတာပြေမင်းဒီကောမှာပြေဝိဟာယောက်ျားလေးကိုလည်းငါဆိုရင်ဒါလေးအသားလေးပြေမင်းနဲ့တူတယ်ဖိနဲ့တူတယ်ဆိုကြမှာကိုလည်းနေပါသေးကြသရှင်ပြီးတော့ပါရှိတော့ဟုတ်ကဲ့ကားပြန်လာရောခေါင်းကဘိုင်းနာလားဘယ်ရောက်ငါနာရမဟုတ်ရဲ့လားဘယ်လိုဖြစ်မှာမသိဘူးအဲကျုံမင်းမပြောတာပါဗျာကိုရဲတော့ကျုံကနာမဟုတ်ဘူးကျုံလည်းပြန်ပြောချင်တယ်ဟုတ်လားခင်ဗျအဲ့ဒီတတိနည်းလားအမျိုးသမီးတွေတတိအဲ့ဒီတိုင်မှာယောက်ျားဖြစ်စေမိန်းမဖြစ်စေတတိယဒါမဲ့ဆက်ပြောရတာသို့တော်တဲ့ဒီရသတယ်တင်တော့မယ်နော်တင်ပုံပြလာမယ်နော်ကောင်းလေးတွေကောင်းမလေးသိထားကျောင်းသားကောင်းလေးကျောင်းသူကောင်းမလေးသိထားအဲ့ဒီမှာတတိပါနေရတယ်များတယ်လို့ကွာလာတတ်တယ်နေရတယ်များတာကွာတယ်နေလို့ရှိရင်သို့တော်ကုန်နဲ့များလို့ရှိရင်ကြာရှိခံတယ်အဲ့တော့စိတ်မြေပေါ်မှာသွားပြီးစိတ်တိုင်ဒီရသူလည်းကြီးစစ်တပ်တွေ့ကျွန်တော်ကဒီရက်စီမှာနေလာခဲ့တာဆိုတော့ကျွန်တော်ကလည်းအဲ့ဒီကျွန်တော်တော်များရှိရထားပါတော့စစ်မြေပေါ်မှာသွားတယ်လို့ရှိချက်ချင်းရုပ်ရခြုံခုတ်တိုက်တယ်အမ်ဘွတ်ဆိုရန်တော့ဝိတဲ့အလစ်တဲ့ဒါဆိုချရန်ပြစ်တက်ပြစ်သွားလှိမ့်မောက်နေရယူပါလုံနေတယ်ပြစ်တက်ပြစ်ပဲခေါ်ပဲအလုံးလုံးငါးမိနစ်တယ်ဒါမှဆတ်ဆတ်ပေါ့ကိုကဆတ်ပြစ်တက်ပြစ်မှာကိုကလည်းနှစ်ယောက်တော့ရှိပါသူကအသိဉာဏ်ကြောင်အဲ့ဒီနေရာမျိုးမှာငါးမိနစ်ဆယ်မိနစ်တိုက်ပွဲဒီခြုံခုတ်တိုက်ပွဲဆိုတာ10မိနစ်ဆိုအကြာဆုံးပဲအဲ့ဒါပြီးပြည့်သွားတာဒါပြည့်ပြည့်ဟုတ်သွားအဲ့ဒီတော့တည်းမှာတတိမကောင်းတဲ့လူလည်းမရှိဘူး။ဟာ။ဒါမလို့တဲ့။ကိုကတောင်ကုန်းတစ်ခုယူထားတယ်။အဲ့ဒီကနေမထုတ်အောင်အမိန်ကပါ။ထိမ့်သိမ့်ထား။ရန်တော့လာပြစ်။ဘယ်ချိန်လာပြစ်တော့။ရအဲ့ကောင်းမဆိုချင်းနိုင်ငံလေးချောက်။တားထားရန်သူနေအောင်တောင်းတော့ကန်တို့တားသူ။ဟာ။တောင်းတော့တောင်းတော့ပြည်စံကအဲ့လိုမျိုးဖိတ်ဖြစ်သွား။အပြင်းပြင်းကနေတော့နောက်ကျရန်သားဆုတ်သွားဆုတ်သွားတဲ့ခါကျဟိတ်။ရန်သူကတော်ပြီးတော့အပြည့်ရအောင်။ဆုတ်သွားပြီ။နေ။ကင်းပြီလေ။ကျွန်တော်ဘုန်းကြီးကောင်းပြီ။ဒီပိုင်နေဖတ်မိတယ်နော်နေ့တွေကမချုံနေပါလေမှတ်ထားရလားရကြတော့လူချင်းနဲ့သာဟိုခြုံလို့ပါတော့တင်းကိုတို့ကသာလူချင်းချင်းနေတာမှတ်မှတ်မိတယ်ဘုရားဟောပြီကျန်တဲ့ကောင်လေးအေးမပြည့်စင်တာပြန်အေးသိချင်လို့ဆိုင်တော့ကျန်တော့ပြန်လာကျင်လာတယ်ဒီကောင်လေးကြီးချူးနေတဘောပေါက်အေးကောင်ကြီးတော့အင်္ဂိသဟောပြီဟာတိတ်အိတ်ပြောသွားတဲ့အချိန်မှာ၄နှစ်ရောက်တခါထားထားဒါကြောင့်ပြောပြန်စုတာတရေနှစ်ရက်ကိုယ့်အကြကိုယ့်ကတရားတော်ပြန်ထိသွားတယ်ထိသွားတော့ခေးမှုပဲရှိအဲ့တော့ထိထုတ်ပြီးတော့ပါတီလေးစီဒီလိုထားတာပေါ့နောက်ကပြီးဘယ်သူမှမယူနိုင်ဘူးဟယ်လီကော်ပတာမလာနိုင်ဘူးအဲ့ကြတဲ့ခါကျဒီကောင်အင်းနဲ့အဲ့ဒီကောင်ကအင်းအင်းနဲ့ရေးတဲ့အချိန်မှာဒီဘက်ကကောင်ကငါနဲ့မတော်ဆသူ့လိုမှန်ခဲ့ရင်လို့မတွေ့သေးတဲ့ကောင်မရှိဘူးအဲ့ဒီတွေ့လိုက်တဲ့ခါတိုင်းမှာရင်းနေမှာဆက်ခနဲ့ဆက်ခနဲ့ဖြစ်တာဆက်ခနဲ့ဆက်ခနဲ့ဖြစ်ချင်းပြီးတတိကိုဆွဲဆွဲသုံးနေတာရန်သူတနက်နဲ့လာပြမှာတတိကိုဆွဲသုံးတာမဟုတ်ဘူးဆက်ခနဲ့ဆက်ခနဲ့အဲ့လိုစဉ်းစားပြီးလှန့်လာရင်လည်းဆွဲဆွဲသုံးနေတာငါများသူ့လိုဖြစ်သွားရင်ငါသမီးလေးပဲလုပ်နေငါသားပဲလုပ်နေသင်ကမိမနဲ့ဘယ်လိုဖြစ်လဲ။ဒီဒါဒီမထူးဆောင်ထားသမားအိတ်ပေါ်ဟိုကွာ။ဟာအီးဘာဘုကောင်တို့ဒုက္ခရောက်နေ။ကျန်တော့တတိကိုဆက်ဆက်သုံးနေ။အဲ့ဒီဆက်ဆက်သုံးတဲ့ခါမှာတဲ့။တတိကိုတဲ့။တရေနေရသုံးရရှိတဲ့ခါကျတော့တတိနည်းတယ်သူကစောစောကုန်းလာတယ်။တတိကုန်းလာတဲ့ပထမဦးဆုံးလက္ခဏာကဘာပြလဲဆိုလို့ရှိရင်
စီကံပြက်ခါလိုက်လို့နေရတတ်တရနေရမလို့လေတော့ဖြစ်လို့ဘာမှကြည်ပြီးတက်ချမတက်တယ်ဖြစ်လို့တယ်ကမ္ဘာပတ်ချမပတ်ဟာဒါပရမအရှင်အဲ့ဒီနောက်အစီရောက်တဲ့ခါကျတော့မဖြစ်လောက်နဲ့စိတ်တူစကားတွေကြမ်းကြမ်းတန်းတန်းဆဲလာဘုရားတော်ကဖနက်နဲ့မနက်မြောသေးရဒီမဲ့ကိုဟန်ကောက်ကတဲ့စမဲကဟာခွေးသားလည်းကဒီမဲ့သေးတယ်ဆိုတာဘာမှမတော်ဆောက်တာမတော်ဆောက်တော့ကမြို့သားခွေးမဖြစ်လောက်ဘူးစိတ်တူလားဒါဒုတိယအရှင်အဲ့ဒီတတိယအရှင်ရောက်လာလို့ရှိရင်လည်းနှစ်မျိုးကွင်းလာတယ်နောက်တမျိုးပါလဲဆိုတမျိုးပါလဲဆိုဘယ်သူနဲ့မှစကားပြောတယ်ပုံတည်းကြီးဖြစ်နေကနောက်တမျိုးပါဆိုသူ့ကိုယ်သူအတင်းပေါ့အားလုံးကလှုပ်ပြီးတော့ပြောရွှေသခင်ဆိုပြီးရည်ပြထားမျိုးပါပြထားမျိုးအမကြောက်လို့သူ့ကိုယ်သူပြန်ဖြေနေတာသိရမှကြောက်တယ်တတိကုန်းနေအဲ့ဒါမျိုးအဲ့ဒီချိန်မှာနောက်တန်းကိုပြန်ပို့ပြီးခဏထားလိုက်ပါတလားနှစ်လားထားလိုက်စီဒီကောင်ဘက်ထရီပြန်ပြေးလာတယ်ရှင်းတန်းပြန်ပေါ့အရင်ကတည်းကပြန်ကောင်းလာတယ်ကျွန်တော်ပြောမလားခင်ဗျားတို့ကိုရုပ်ရှင်ကကြည့်ဦးလိမ့်မယ်အမိမြေကြီးသာတော်ပြန်ပါအဲ့ဒီမှာရှိတဲ့တရားသူရရတဲ့ဘုရားအဲ့ဒီလိုဖြစ်တဲ့အချိန်ခါမျိုးမှာရဲဘော်တွေစိတ်ရမကြောက်အားပေးနိုင်တယ်ကြံရည်နိုင်တယ်ဘာလဲအဲ့ဒါတော်တာလေခေါင်းဆောင်စိတ်နေရင်ခေါင်းဆောင်ကအဲ့ဒါတော်တာလေအဲ့ဒီအချိန်ခါလေးမှာတတိနေဘာလို့နောက်တန်းပြန်နာဖို့သူခွင့်မပေးနိုင်ဘူးကြားလဲလာမခေါ်တယ်အဲ့ဒီအချိန်ခါမျိုးကဒီကောင်းတွေပဲလို့လို့အောင်လဲဆိုလို့သူ့ကိုယ်သူတော်မျက်လုံးထိသွားတဲ့ကိစ္စကိုစိတ်မလို့ငါမျက်လုံးထိတယ်မပြောနဲ့ကွဲသွားတာမပြောနဲ့ဘယ်သူမှမလဲနည်းနည်းလေးမှန်သွားခုံလေးချီတယ်ဒီသဘောထားဆုံးရအဲ့ဒီမှာမရတော့ဘူးနောက်ဆုံးအခြေချပါဖြစ်လာတယ် full hardiness လို့ခေါ်တယ်မယူရဖြစ်သွားတယ်ရန်တော့ဒီတစ်ခါကျစိတ်ကမကြည့်တော့မသိမခံနိုင်တော့အဲ့ဒါကျင်းတဲ့ကနေခြားတော့ဖွေးသားတွေကတော့တုံတုံလို့ဆိုတဲ့ပန်းဆိုရင်မှမှတက်ခဏတော့ရုတ်ကြည့်တော့မတ်တက်တော့ခါရက်ပြီးတော့ပြစ်ပြစ်လို့သေးသွားတယ်ဆိုတတိကောင်းတယ်ဆိုတာမဟုတ်ဘူးခဏယူသွားတာတတိကုံသွားတာအချင်းချင်းပြောက်သွားတာအဲ့တော့တဲ့